明来吧，怎么样？明来吧。这古毛驴今天就连杀的不？喏，好个，这马白毛呗，怕不呀？好个。你出来的你今天就不给个的人啊，这都喵喵个了，这都没那个员工嘛，三那边的人不呗？好个。OIC 六米西江员工嘛，他那呀快三那头跑不呗？员工带，伊哩那边嘞爱带毛不呗？也嘛那个我伊斯兰没不帮上一块 OIC 工作那边老没给的，我员工有嘛赶快三那边。三头钱嘞，大话外边，ONC 派来我们个干过不边？seven 的嘛嘞，来外边，昨天他帮你都拿那边，他妈的，当俺老的乌烧米三那边你家了不边？他里边没阿爸那边，你得都昨天啥？阿龙你爸个，你那个员工嘛，ONC 有干过的，昨天他帮你出来了，对呀，外边。好个，喂，这东西嘛，噶罗，你前边呢？昨天不？喏，哈卡个昨天嘛，大拿的嘛。大拿昨天嘛，没事嘛，嘛扒拉吧边。前路没有蚂蚁，碰到我啦，突破那些水泥米，钱没有打你那个啥的。哦，人家一批生的嘛，钱答应他们要保温那些呢。人家一堆从水泥块蚂蚁，前路没有蚂蚁，碰到我啦，跑通那些，几月水泥米你帮60万的吨，把他妈东进进巴的，钱没有打你那个，我钱比呢哈卡没有人，罗马拉生的一个啥的来的。啊，奶奶爷爷嘛，老总钱露露过着来面，把我们批评。钱那个一把的面，钱没有他得五呢。钱也会露木或者面不帮啊，钱把你的户，钱没有他你那个批评也搞没地方，表也说不清楚，啥来硬币个表的，就哈卡嘛，钱把你不嘞？那家跟钱把没，那应该也都从说的话嘛，钱没有他的也，碰到不啦，普通人不，就啥来硬币也表了不嘞？那个一直从这个嘛，青龙庙的孙女们庄园的下坡步，边界里的青龙庙族的家嘛，雄鸡母低扫步，引你家步，亲戚一月把的说不了，表他把的表的听嘛，所以说你公交嘛了，说话你那个哈卡庙西的三双号嘛，肩膀你比了的，罗马拉十年嘛，12月底冬月假肩膀嘛，是的，通过历史时空的破烂庙的青庙当你那个肩膀给比。也可独立下进进吧嘞，你那个把他妈进的薄膜酸溜米皮的，是吧？那青龙牛的，青龙牛的嘞，内胎拿来接边的喽，的牛过来嘞，没有的，啊，人你不，去吧嘞，天高嘞吧边。你是妈妈嘞，他话别别，蒙别的巴蒂不高的，是为生靠谱边，他话别的，为了别开些生意的跑路啥用呢？把这边的酸溜松片铺嘞，蒙别的巴蒂也不高的，是为的生靠他家。我们这边的也毛里面没有十三用台湾按南极三岸，我们三年嘛标的，对吧？标来说，一包不高米，稍微吧的，一块皮砖啊，不高米的，个他那就古带多家伙比的，稍微肩膀没也古，底下没底下的多嘞，我们十多呢，十二年里嘛，肩膀没有把底砖的里面全部的嘞，底个稍微靠近啊多，但那俺们大一大别开也生意呢，给啥呢？不得比，主要古的里个。有几那么点表格的，看是里根把的那个路单一打，别看也谁啥就不得不他，前面那部队训练七八的，拉路啊，别跟那个古毛路拍片的都话被他毛笔的把这个来毛那个来都，说呢训练部不变，别人谁伢了吧变？训练外的变身部的，钱毛弄的都路外，立马咯，搿钱呢也看你伢咯，都搞的是看你毛喏，哎，都搞要你家的，哎，来边米的路嘛扒拉吧。搿钱呢，一看都看是看面是苗头米面，手也冇好多，或者面不方便。啊，但没有文章比人家也面，增加百米，是吧？他嘞，都看要你留鼓捣不边。那搿钱呢，一看都看是看面是苗头米面，手也冇多，或者面呢，有挨着不方便。啊，但没有文章比人家也面，增加百多米皮匠。我们那十年呢，阳光庙 Sky Star Hotel 嘛，金巴比路的苗头米面铺，苗头的一啥样？把他妈呢，老用手里不会嘛？第四下的，都罗马老改没事了，文文没事，文文没事了，转我一进脑过来，比个钱嘛，虽然丢那个，我养啥看嘞，没有的没物业，不免拉的，也开嘛，虽然文文内巴了讲，啊呀，别了木嘞，这嘛一三样，全部的撇拉嘞，都罗要你嘞，你呀叫谁家围着那里来看啥，哪样奶奶，你罗么撇了，没有的没的个，但没有完讲老改呢哦，来木别人也对个，增加别打别多没，说不着。加嘛，单独一工业嘛，都没这边票价票价低的。说吧，老杨兄弟，我有嘛当时怎么样？苗子米都看怎么样？三样，搞不清。搿钱呢，一看一比呢，都嘛也配，六亩坡子怎么样？
တက်ရောက်ခဲ့ကြပါလေတဲ့ဆွေးနွေးပွဲမှာနှုန်းမှာ14ရက်နေ့အထိပေါ့နိကျင်းပပြုလုပ်သွားမှာလို့သိရပါတယ်ဆိုတော့တိုင်းသားသတင်းလေးတွေပေါ့ဗျာဟုတ်ကဲ့ဒီပထမပိုင်းတော့ကျွန်တော်တိုင်းသားသတင်းလေးတွေပဲဥသာပေးပြီးဖတ်လိုက်တာပေါ့ဗျာဒီနေထိုးတဲ့သတင်းသားတွေမှာလည်းဒီတိုင်းသားသတင်းတွေတော်တော်များများပါလာလို့ပါဟုတ်ကဲ့ပါအမျိုးစည်းမှမှာပြည်ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်အတွက်ရှေ့ရှုကြဖို့တဲ့အမေရိကန်တာမတ်ကအကြံပြုသွားတယ်။ဆိုပြီးပြီးခဲ့တဲ့ဒီနိုဝင်ဘာ17ရက်နေ့မှာအမေရိကန်တာမတ်ကဆွစ်ဇာလန်တာမတ်ကဗြိတိန်ရရှိရပေါ့ဗျာ။မာဖီးယားပြည်ထောင်စုဝန်ကြီးတွေနဲ့သူတို့ဒီရခိုင်ပြည်နယ်တဲကိုသွားတယ်ဗျ။သွားပြီးတော့ရခိုင်ပြည်နယ်ထဲမှာရှိတဲ့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းတွေပေါ့ဗျာရခိုင်တွေရောဒီပင်ကလေးတွေရောနှစ်ဖက်အဖွဲ့အစည်းနဲ့သွားတွေ့တယ်ဟုတ်ကဲ့တဲ့စခန်းတွေလည်းသွားတွေ့တယ်ဗျာသွားတွေ့ပြီးတော့ပြည်내ဖွံ့ဖြိုးတိုးတက်ရေးပေါ့ဗျာအဓိကတော့ဟုတ်ကဲ့ဒီပြည်ပခတွေထဲပြည်내ဖွံ့ဖြိုးတိုးတက်ရေးကိုရှေ့ရှုလှုပ်ဆောင်ပါဆိုပြီးတော့အမေရိကန်တန်ကသွားပြီးတော့ညှိနှိုင်းခဲ့တာပေါ့ဗျာဒီမှာဆိုလို့ရှိရင်ဒီမျိုးမီမျိုးဖတွေ့ဆုံဝင်တက်ခဲ့တဲ့တယောက်ကဘာပြောလဲဆိုတော့ဒီခိုင်နေပင်ကလေးနှစ်ဖက်အဖွဲ့အစည်းရှင်တွဲနေထိုင်ရေးတွဲတွေ့ဆုံဆွေးနွေးမှုတွေပြုလုပ်သွားဖို့တန်အမတ်ကြီးကတိုက်တွန်းခဲ့တယ်တဲ့ဆိုပြီးတော့သူကအခုကြီးလည်းပြေးမယ်ပေါ့ဗျာနှစ်ဖက်အဖွဲ့အစည်းလည်းပြေးပြေးလည်းလည်းညှိနှိုင်းကြဖို့ပေါ့သွားပြီးတော့လေးလာတာပေါ့ဗျာဟုတ်ကဲ့ပါတစ်ဖက်ဖွဲ့စည်းအတန်နေလဲသူပြန်သွားနားထောင်တာပေါ့တဘောကတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာကျွန်တော်တို့တိုင်းသားတွေအကြောင်းပြောရင်းရပေါ့ဗျာတိုင်းသားနဲ့လဲသူပြင်ရှမ်းတိုင်းသားတွေနဲ့သက်ဆိုင်နေနောက်ပြီးတော့ဒီကလည်းတစောင်းမုံတစောင်းတိုင်းပေါ့ဗျာပွဲတော်လေးပေါ့ဗျာဆိုတော့စံတော်ချိန်မှာပါတာပါအဲတောင်ကြီးတစောင်းတိုင်းနေ့လွတ်မီးပုံးပြန်ပြိုင်ပွဲမြင်ဝင်းဒရင်တဲ့ပုံရောင်းတဲ့ပုံလေးနေပေါ့ဗျာနော်ဒီတောင်ကြီးတစောင်းမုံလာရောက်လို့ချင်းဒီလိုဆင်နွှဲကြတာပေါ့နော်တောင်ကြီးတစောင်းတိုင်းပွဲရတော့နာမည်ကြီးတူကြတာတော့ဓာတ်ပုံလေးတွေမှာသာကြီးတော့ဗျာနာမည်လည်းတော်တော်ကြီးပါတယ်ဒီနှစ်ကတော့လူတွေကိုတိတ်နဲ့ချီပြီးတော့နေ့စဉ်နေ့စဉ်ပေါ့နော်ဟုတ်တယ်လာရသားတွေလည်းအများကြီးပဲလို့ပြောတယ်ဟုတ်ကဲ့ဆိုတော့ကဘာလက်ကြီးတဲ့လုပ်ငန်းနဲ့ဒီဇောင်းတိုင်းပွဲလေးတွေနဲ့စပ်ပြီးတော့ပေါ့လေနိုဝင်ဘာ10ရက်ကနေပြီးတော့18ရက်နေ့အထိနာနဲ့17နာရီမှာစပ်ပြီးတော့ကျင်းပအများနဲ့ကျင်းပနေတယ်တဲ့ဒါနိုဝင်ဘာ18ရက်မှာတော့ပြိုင်ပွဲပေါ့ညာမြေပုံပြပြိုင်ပွဲလေးရအစချီးမြှင့်မယ်ဆိုပြီးတော့ဒါသတင်းဓာတ်ပုံလေးတွေသာရှုသားကြပါတော့ဗျာကောင်းပါဟုတ်ကဲ့ပါဗျာအဲ့တော့ပထမပိုင်းကိုကျွန်တော်ထုံးတဲ့အတိုင်းပေါ့ဗျာသတင်းကာတွန်းလေးနဲ့ဒါပြည်သူခေတ်မှာဆရာ OPJ ဆွဲထားတာပါဗျာဟုတ်ကဲ့ဗျာခြေကံဥပဒေဆိုတဲ့ကာယူမောင်းကနောက်ကပြည်သူတွေကတွဲလောင်းလိုက်ဒရိုင်ဘာလှည့်ပါပြောလဲခီးဆက်ဖို့ကရေးကြီးတယ်ပြင်ဖို့အတက်လဲဖို့စဉ်းစားမနေနဲ့ဟုတ်ကဲ့ပါစဉ်းစားဖို့ကောင်းတဲ့ကာတွန်းလေးတစ်ပုဒ်ပေါ့ဗျာဟုတ်ကဲ့ပါဒါအခုဟာပေါ့လေအဲ့တော့ကျွန်တော်ဒီနေ့ကတော့ဒါကတော့ပထမပိုင်းပေါ့ဗျာပထမပိုင်းပိုင်းလဲစောင့်မျှော်ကြပါလို့ကျမ်းမှာချမ်းသာကြပါစေခင်ဗျာ